This is the difference between the non-diabetic and diabetic. No, that's non-diabetic. You take your sample. We may diabetic. The general win line. Liver disease. Jeje, jaw valley. Me siaro. Paule. Nephrology. Pop up. No, no. Mayawa. Especially in diabetic. Non-diabetic. Me siaro. Sound lo yawa. Me diabetic. Me siaro. Sound lo malo. Paulo. Diabetic. Me siaro. Sound line. General. 70% masi he. So, nephrology is called NAFLD. NAFLD is called NAFLD. NAFLD is called NAFLD. ဟိုးလီဗာဒီဇီးဖြစ်ဖို့ဆရိုးဒီဖြစ်ဖို့ကာစီနိုမာဖြစ်ဖို့လမ်းတော်နေတယ်ဒီဘက်ကနက်ကိုရောက်သွားရင်နက်ကတော့ဒီကောင်ကဟိုဘက်ကဆရိုးဒီနော်ကင်ဆာဖြစ်ဖို့လမ်းအများကြီးအဲ့ဆရာတို့ကောင်းတဲ့မှာတဲ့မှာ ပြောရဲအဲ့တော့ဆရာတို့ကနဖယ်ဒီတိုင်းကိုကူရမှာလားဆိုတော့ no treatment ကြီးက no ဘယ်မှာပဲသွားမှာနက်မှာပဲသွားအဲ့တော့နက်ဖြစ်ဖို့မရှိကွာဆရာတို့အဓိကလိုနေတယ်အဲ့တော့ဒီမှာလဲကျွန်တော်ပြန်ကြည့်လိုက်ရင်နဖယ်ဒီအောက်မှာနက်ဆိုရဲ့နက်ကနခုရှိတယ်ဟိုနောက်မှာတော့ACC ဖြစ်သွားတာကိုကျွန်တော်တို့တွေ့ရတယ်။ဒီ NASH မှာဒီဘက်ကိုမရောက်ခင်မှာကျွန်တော်တို့ကဘာကိုစဉ်းစားလဲဆိုတော့ fibrosis ဆိုတာစဉ်းစားတယ်။ NASH က inflammation ဖြစ်တာ။inflammation ကရောင်ပြီးသွားရင်သူကဘာဖြစ်သွားမှာလဲဆိုတော့
healing ya wa adu fibrosis phit daw fibrosis phit twa yin liver cell ri pyet kaung ni aw sia ro chano wa fibrosis shi la mishi la ti chin nash ma fibrosis shi la ti chin fibrosis yan mya yin be yo yaut twa ma cirrhosis or hca aw ka lou pya fibrosis blue ti ma fibrosis ti me lan talan me shi bao si be aw so chano wa lu dai o bao si yu khai ma la no ma phit nai bao le ဘောက်စီ ਆ အသေးသေးတွေးရန်ထွက်တယ်တခါလေးမှဘောက်စီယူနဲ့တေသွားရလို့ရှိတယ်ဒါကြောင့်ကျွန်တော်တို့ကခမ Nash မှာ fibrosis ရှိမှရှိ တည် ခြင်းနဲ့ဘောက်စီယူရမယ်လို့ recommend မလုပ်ပါဘူးကျွန်တော်မလုပ်အဲ့တော့ how do you know ဒီ Nash မှာ fibrosis ဘယ်လိုလုပ်သိနိုင်မလဲလို့ပြောရင်တို့ကပါတယ် score တွေကျွန်တော်တို့တွက်တယ်တို့မှကျွန်တော်နောက်ပိုင်းမှာပြောလာပါလိမ့်မယ် Nefer D score ဆိုတာရှိတယ်ဆရာတို့ internet မှာရိုက်ထဲလိုက် Nefer D score ဆိုတာထွက်လာလိမ့်မယ် FIB score တို့ရှိတယ် FIB fit score လို့ခေါ်တယ် fit score ရှိအဲ့ဒါရ non invasive method တွေအဲ့တော့ fit score တွေ FIB fit score ဆိုတာရှိရယ် Nefer D score တွက်လိုက်ရင်သူ့မှာ fibrosis ဘယ်လောက်ရှိလဲမရှိလဲဆရာတို့အကြံဉာဏ်အားဖြင့်ကျွန်တော်သိနိုင်နိုင်ငံညားမှာတော့အဲ့ stage မှာ biochemical markers အများကြီးရှိအဲ့ဒါတွေကကျွန်တော်နိုင်ငံမှာ available မဖြစ်ဘူးအရန်သေးကြီးတယ် research ပဲလုပ်နေတဲ့တကြောင်ကျွန်တော်တို့အဲ့ဒါအဆင်မပြေသေးဘူး CFM, caring for well-being.